ပြီးတော့ကြည့်ရတာကတန်ခါအားလုံးအပေါ်မှာချုံငုံပြီးတော့ပြုထားတဲ့ဝတ်တွေဖြစ်နေတယ်မှန်ပါဗျာတဦးချင်းရဲ့အပေါ်မှာသီးသန့်ပြုထားတဲ့ဝတ်ဆိုတာကတော့ဒီနေရာဘယ်သူကမှမထုတ်ဖို့မှန်ပါဗျာနော်မှန်ပါအဲဒီကမှရှင်သာရိပုတ္တရာမတေကြီးကထပ်ပြီးတော့လက်အုပ်ချီပြီးတော့လျှောက်ပါတဲ့ဘုံတော်ကြီးတော်မူသောမြတ်စွာဘုရားရာဒဘုံနာသည်ဘုရားတပည့်တော်ရဲ့ပမာလွန်တရားကျေးဇူးကြီးပါတယ်မြတ်စွာဘုရားရာဒဘုံနာသည်ဘုရားတပည့်တော်ရဲ့ပမာလွန်တရားကျေးဇူးကြီးပါတယ်ဘုရားခြေသာသာရိပုတ္တရာရာဒဘုံနာရှင်သားရဲ့ပမာဘယ်လိုများကျေးဇူးတရားကြီးမှာပါသလဲခြေသာပမာရာဒဘုံနာဘယ်နဲ့ကျေးဇူးကြီးတုံးသာရိပုတ္တရာလျှောက်ပါဒီကရှင်သာရိပုတ္တရာမတေသူများကဘုံတော်ကြီးတော်မူသောမြတ်စွာဘုရားတနေ့သောအခါဘုရားတပည့်တော်သာဝတိပြည်တွင်းဆံခွန်ဝင်တဲ့အကမ္မဆွမ်းခံဝင်တဲ့အကမ္မရာဒဘုံနဲ့ရင်ဆိုင်တွေ့ခဲ့တဲ့တနေ့ရာဒဘုံနဲ့သူစားမယ်လို့စူဆောင်းရှာပွေးလို့ရရှိထားတဲ့ဆွမ်းကလေးတယောက်ချိုးတယောက်စားယောက်ချိုးကလေးနဲ့တကောမှန်ပါပါဗျာတပည့်တော်ကိုဒီကြိမ်လောင်းခဲ့ဘူးပါတယ်ဘုရားရှင်သာရိပုတ္တရာဆွမ်းခံကြွတာရစ်ပေါင်းလပေါင်းမနေမရေနိုင်ပါဘူးရှင်သာရိပုတ္တရာသပိတ်ထေရာဏဘုန်းနာကစွန့်တစွန့်မြတကြိမ်လောင်းခဲ့ဘူးမှန်ပါဗျာအခြားအရာကိုယ်တော်တွေကိုထိုကဲ့သို့လောင်းခဲ့ဘူးတယ်ဆိုတာမရှိဘူးမှန်ပါဒါကြောင့်ခြားသံဃာတော်တွေဘသူမှထပ်ပြီးတော့မလျှောက်ကြဘူးအများနဲ့ချုံပြီးတော့ပြုတဲ့ကျေးဇူးကြောင့်တဲ့တမျက်လဲခြင်းတောက်ရည်သုံးရည်တဲခြင်းဝိဇ္ဇာကုတီပါသာဝကုတီတို့ကိုစေကြောသုံးသင်ခြင်းဆိုတဲ့ဒါကြောင့်လုံးနဲ့ဆိုင်နဲ့ကျေးဇူးပြုမှုကတော့အလုံးနဲ့ဆိုင်ပြီးသားဆိုတော့ဒါတော့ထုတ်မချောက်မှန်ပါဗျာသီးသန့်ပြုတဲ့ကျေးဇူးထုတ်လိုက်တော့ရှင်သာရိပုတ္တရာကိုစွန့်တယောက်ချိုလောင်းခဲ့မှုတယ်ဒီကဘုရားရှင်ကိုရောမြတ်ကခြေသာသာရိပုတ္တရာရာဒဘုံနာသည်ခြေသာသာရိပုတ္တရာရဲ့ဘဝမှာကျေးဇူးတရားအလွန်တရာကြီးမားပါတဲ့စွန့်တနစာတယောက်စာလောင်းခဲ့မှုတယ်ဒီကျေးဇူးကိုထောက်ထားပြီးတော့အလွန်တရာအောက်တန်းကြထီချမ်းနေတဲ့ရာဒဘုံနာကိုခြေသာသာရိပုတ္တရာကိုရိုတိုင်းယဟန်ခံပေးရမယ်ဒီကျေးဇူးတွေကိုထောက်ထားခြေသာသာရိပုတ္တရာယဟန်ခံပေးလိုက်နော်မှန်ပါဗျာကျေးဇူးထောက်ဆိုတာသာသနာမှာမရှိဘူးလားရှိပါဗျာရာဒဘုံနာကြီးရဲ့စားရမဲ့မဲ့တောက်ရမဲ့မဲ့ဘဝကြောင်းတဲ့ကံထဲမှာမိခိုကပ်ရစားတော့နေရတဲ့ဘဝကျေးဇူးထားပြီးတော့ချီးမြှောက်လိုက်ဟဲ့လို့မြတ်စွာဘုရားအမိန့်တော်ချတော့ရှင်သာရိပုတ္တရာမတေသူမြတ်ကရာဒရဲ့ဆွမ်းကလေးတစ်နက်ကိုတလုတ်စာတယောက်ချိုးစာတစ်ခါမြတ်ဖုံးပေးခဲ့မိတာကျေးဇူးထောက်ပြီးတော့ရာဒပုံနာထိုအကာယဟန်အပြည့်ကိုရောက်ခဲ့တယ်ရှင်သာရိပုတ္တရာရဲ့ကျေးဇူးသိတတ်မှုဟုတ်လားမှန်ပါဗျာတဏ္ဍစာတယောက်ချိုးစားတကြိမ်မြစားခဲ့ရဘူးတယ်လောင်းခဲ့ဘူးတယ်ဆိုတဲ့ကျေးဇူးလေးကိုထောက်ထားအလွန်တရာစားရမယ်မယ်တောက်ရမယ်မယ်နဲ့ကြောင်းမှာမိကိုကပ်ရနေတဲ့ရာဒဘုံနာကဘုရားရှင်ကိုရောမြအမိန့်တော်မှတ်လိုက်တဲ့တော့ရှင်သာရိပုတ္တရာကရာဒဘုံနာကိုသဘိတ်ပေးခရရဲကိုယ်တိုင်ပေးပြီးတော့ရတ်တဖို့ယဟန်ဖြစ်အောင်ချီးမြှောက်တော်မူလိုက်ပါပြီရာဒဘုံနာဘာဖြစ်သွားယဟန်ဖြစ်ပါဗျာယဟန်ဖြစ်ပြီခူကိုရမယ်စားရမယ်မယ်တောက်ရမယ်မယ်ဘဝရောက်ရရှာတဲ့ရာဒဘုံနာကိုသွမ်းတဏ္ဍမြတ်တိမြတ်စားခဲ့ဝေရကျေးဇူးကိုတောက်တာရှင်သာရိပုတ္တရာကယဟန်ပြီအောင်ချီးမြှောက်တော်မူခဲ့ပါပြီအဲ့ဒီရာဒဘုံနာယဟန်ပြုတဲ့စီစဉ်လေးနဲ့ဒီနေရာရှိသေးရှင်သာရိပုတ္တရာကဘုရားကိုမေးတယ်ဒီကျေးဇူးတပည့်တော်ထောက်ပြုတော့တပည့်တော်ယဟန်ပြုတ်ပေးပါမယ်ခူကိုရမယ်ဖြစ်နေတဲ့ဘဝကိုချီးမြှောက်တော်အပြင်ကေတင်တော်အပြင်ဒါပေမဲ့ဘယ်နည်းဘယ်ပုံယဟန်ပြုတ်ပေးရမှာပါလဲယဟန်ပြုတ်ရမယ်နီးလဲမိမ့်ပါဩမှန်ပါပါဗျာယဟန်ပြုတ်ရမယ်နီးကဘောကြီးတို့ပရိသတ်များအိဘိကုပြည့်နဲ့ယဟန်ပြုတ်တာတနည်းမရှိလားရှိပါဗျာတိန်နဲ့သွင်းပြီးတော့ညတိသရုတ်တာကမ္မဝါစာနဲ့၄ချိန်ကမ္မဝါဖတ်ပြီးတော့ယဟန်ပြုတ်တာလည်းရှိမှန်ပါပါဗျာနော်မှန်ပါဗျာဒါကယဟန်ယောက်ျားများရဲ့ဘက်ကမှန်ပါရှင်သာရိပုတ္တရာကရာဒဘုံနာယဟန်ပြုတ်ပေးမယ်အိဟိဘေကုနဲ့ပြုတ်ဖြစ်ပါမဖြစ်ပါဘူးအိဟိဘေကုဆိုတာဖရာရဲ့အရာမှန်ပါဗျာသာဝကတို့ရဲ့အရာမဟုတ်ဘူးဟုတ်ပါဘူးအ
Erilo, nyadi zoda kamuazane, yahambiu beya me, kamuafaye, yahambiu beya me, suragara, digini do be that vinida. Chenare boda togedo, payango, mele yaute, a chain ma. Kamawaza lejin papido, dine ma, yahapi ya, chimio yame, so that zigan, the doche michi devu. Kamawafaye, yahan kan yame, tong dancing la, the doche ma machi devu. My she did it, do you? She's not able to go. I am going, I am you be that got a big Najiware. Naga, how do you rather bonae? Jesus told you, Yam Bubiama, Ben Nina Buyabamale, look, since I like Nila Mayada, Bayami, Bayam Yaswaga, Dinia, Chetadari Bodara, Rada Bonago, they won't be though. Come on, as I listen, you have been a humble, yaw on Chim Yalu, a main or chop. That on Yadis Ruda Gama was an a payavana, but Hamazo, the name I a hundred at Bogo, the Rada Bonava. Come on, as I know, Yahanji do have Badana Asazo, but who don't so in Rada Bona. Danibio in Rada Mate. Come on, Yaham Pide, Longan, Rada Matiga, Sa. Shinthamani Pude, Longan, Taranago, Lumban, Shinthamani Pude, Longan, Mado, Shinya Hulaga, Sa. Father Namadilo, no? Hey, big one, Yaham Sara, got a Binswaki Duga Sara Mola. Edara Ludimia. Come on, Yahamba was Zagera. Rada Mati. Saying going Gamawaza Legion, Yubalo, Rada, Yahamba, Lalaji, Yaubi Zoro. But Ega Yadigo, Shinari Buddha, Bida. Obez Elegion, Ari Buddha, eh? Yahamba, Lalaji, Yado, Payamiazoga, Gamatan, B. Now, Loa Kama, Rada, Mate, the Rada, Po, Bolo, Yahanda, appears, I yoked it. Though is that that go net alone, be zone, so so malo, alone, Loe good, the day, Ori Rada. So, yeah, go to the hoop. No? So, Malo, Lue Gude, Chile. By the Sozo Malo, they Lue Gudua the Lay, Sura. Oido Dinia, the Bawago, Nene Najilato. Sozo Malo, alone Lue Gude Zuraha. Bingo Jack Hango got Doda Mana Nera the job. Now, I jumped the Yaga. Yaguna got Dimbia targeted. I change in Oja Jizu go tout tare, so I got the job. Jizu lady tout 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 with a daughter, Jizia, my people, Mana Jizia, my jibu. Jizu, the Matalian, they beat a tongue watching the woo. Daya. Shinari Buddha Gala, Jizu told you, Yahamba, your own chim yaw. Oh, Naye, Jizu, she have shit. Alone, they are teaching low. John Gazan, the Yede, Boa, Chimio later, Hashinari Buddha, Velo, Shinari Buddha, Madeji, Jesu, the Beetle, Shinari Buddha, Madi, Bioli, the Mia, Magona, Dale, Lane, Gau, Yan Yun Jale, some you at it. Long is that that da, Gonzuraha, di Jesu, Tautamuga, Sara, eh? Jesu has said that Dilumiare, no? Dajo Rada Matiha, Papi Dwadale, Ti Yahambawago, Yokere, Ni Yahanda Bawago, La La Ji Yokere, Bajongle, Shinari Bodraya, Jizu Tautam, Musude, Gadi Nuda, Gada Wedi, Sude, Mengala Gomu Jama, Eda Mengala, Jiwa Chanda, Dwara, Hola, Eda Yagadi Nuda. Thora ba piutha de Jesu ko di de pogo ya da bodhi. Aude man kao miya to mengalan jiwa jaun chanda jaun. Jesu di de pogo la jiwa de Jesu piutha pogo la jiwa de. Jesu piutha pogo la chanda de Jesu don sate pogo la chanda de. Da jamo lo mengalan jiwa jaun chanda jaun mengala de ya ba ve ye lo. Tao me then the Garama Bandura Gondo di Kanata Gong Swama di Madaja Vigo Yadadi. Kadin Yuga Dawidi,
ပ်ဖို့ရံမခေရင်ဘူးလားခေပါဗျာစေတွန်ကြောင့်တကြောင့်လုံးသံဃာတွေမိလိုက်တာရာဏပုံနာရဲ့ဂျေဇူးသိတဲ့လူထွက်ခဲဆိုတော့ဘယ်နှပါထွက်လာဒါကြောင့်ဒုံလဘဒုံလဘပြောနေတာမှန်ပါဗျာရာဒပုံနာရဲ့ဂျေဇူးကိုသိတဲ့ပုဂ္ဂိုလ်ထွက်ဟိဆိုတော့ရှင်သာရိပုတ္တရာတပါးတည်းထွက်တယ်မှန်ပါဗျာတမျက်လှဲ့တာလေးတွေဂျေဇူးထောက်တောက်ရီသုံးရီခတ်တာလေးတွေဂျေဇူးထောက်အဲ့ဒီလိုထွက်လာကြမယ်ဆိုရင်ဇေတော်ရဲ့ရုံးလုံးကသံဃာတွေအကုန်လုံးဟာရှင်အာရိရာဒပုံနာကြီးရဲ့အပေါ်မှာဂျေဇူးသိပါတယ်ဆိုထလာဖို့ကောင်းတယ်မှန်ပါဗျာနော်မှန်ပါဗျာဒီနေရာမှာအရိယာပုဂ္ဂိုလ်များကိုခြံထားခဲ့ရာဏပုံနှံနဲ့ရှင်သာရိပုတ္တရာနဲ့သံဃပရိသတ်နဲ့မြတ်စွာဘုရားနဲ့ဒီနေရာဆုံမိကြတယ်ဆိုတဲ့ဒီလေးဥသောပုဂ္ဂိုလ်တို့ရဲ့မျက်နှာစုံညီခန္ဓာမှာတစ်ဖက်သောအုပ်စုကဘုရားဟောတစ်ဖက်အုပ်စုကရှင်သာရိပုတ္တရာတစ်ဖက်ကရာဒရာဒပုံနာဟောနောက်တစ်ဘက်ကရှင်သာရိရာဒပုံနာရဲ့အပေါ်မှာကျေစုသိတယ်လို့ထမလာဘဲနဲ့ငြိမ်နေတဲ့သံဃအုပ်စုထိုသံဃအုပ်စုဟာဘုန်းကြီးတို့အနေနဲ့တော့အာလောပုထုဇဉ်တွေးကြည့်ပဲဖြစ်ကောင်းတယ်လို့ဒီလိုတွေ့ရတယ်မှန်ပါဗျာဓမြက်လဲတောက်ရီသုံးရီခါစေရိယင်္ဂနာဗောဓိယင်္ဂနာသေနာသနာဒီဝတ္တရားဒီပြုဒါတွေလေယေရှုပဲဆိုပြီးတော့ထွက်ထလာပြီးတော့ချီးမြှောက်ဖို့တော့အကောင်းသားမှန်ပါဗျာဒါပေမဲ့ဘယ်သူမှထမလားမှန်ပါဗျာရှင်သာရိပုတ္တတပါးတည်းထလာနော်မှန်ပါဗျာအေးဒါကြောင့်ဒုံလဘတဲ့သိတတ်သူဟာအလွန်ရှာမှန်ပါဂတိညုကဒဝေဒီပုဂ္ဂလဒုံလဘောလောကသမေသာရတဒသုတ်တော်ဘေကွေရတော်မြတ်ဦးကျင်သတ်တော်ကတိညူသူရဘာပြုတ်တဲ့ယေရှုကိုသိသည်ဖြစ်၍ကတိညူသူရဘာဆောင်တတ်တဲ့အကျိုးတွေကိုသိသည်ဖြစ်၍ကတဝေရီသူတို့ဆောင်တတ်တဲ့အကျိုးတွေကိုသိသည်အလသာယေရှုတွေကိုဖော်ပြပြီးတော့ယေရှုတုံဆတ်နိုင်တယ်ဆိုတဲ့ပုဂ္ဂိုလ်သည်လောကသမိန်လူပြည်နာရလောကရမှာဒုံလဘောရခဲ့တဲ့ဒုံလဘကြီးပါပဲလို့ဘုရားဘုရားရှင်ကအတေသီကောင်းစွာမသွေဟောကြတော်မူခဲ့ပါပေသတည်ဆိုလိုက်ပါယေရှုတရားယေရှုတရားသိလေညာသိလေညာမတ်သားမင်္ဂလာမတ်သားမင်္ဂလာယေရှုတရားယေရှုတရားသိလေညာသိလေညာမတ်သားမင်္ဂလာမတ်သားမင်္ဂလာယေရှုတရားယေရှုတရားသိလေညာသိလေညာမတ်သားမင်္ဂလာမတ်သားမင်္ဂလာဆိုယေရှုတရားသိလေညာမတ်သားမင်္ဂလာယေရှုတရားသိလေညာမတ်သားမင်္ဂလာယေရှုတရားဒါကယေရှုသီးဆိုတဲ့အပိုင်းလေးမှာမင်္ဂလာယူလိုက်တယ်နော်မှန်ပါပါသီးယုံနဲ့မင်္ဂလာမပြည့်စုံဘူးဗျာမှန်ပါဗျာယေရှုတုတ်ပြန်ဆတ်မှမင်္ဂလာပြည့်စုံမှန်ပါဒါကြောင့်နောက်တစ်ပိုင်းဆိုရမယ်မှန်ပါသူယေရှုအားသူယေရှုအားတုတ်ပြန်ညာတုတ်ပြန်ညာမတ်သားမင်္ဂလာမတ်သားမင်္ဂလာသူယေရှုအားသူယေရှုအားတုတ်ပြန်ညာတုတ်ပြန်ညာမတ်သားမင်္ဂလာမတ်သားမင်္ဂလာသူယေရှုအားသူယေရှုအားတုတ်ပြန်ညာတုတ်ပြန်ညာမတ်သားမင်္ဂလာမတ်သားမင်္ဂလာသူယေရှုအားတုတ်ပြန်ညာမတ်သားမင်္ဂလာသူယေရှုအားတုတ်ပြန်ညာမတ်သားမင်္ဂလာမင်္ဂလာအဖြစ်သို့ရောက်အောင်ယေရှုသိလဲသိရမယ်သိပြီးတော့ပြန်လီတုံ့ပြန်မှုဆိုတာလည်းရှိရပါပါဗျာယေရှုသိပြီဆိုကြတဲ့ကိုကအဲ့ဒီယေရှုသိတယ်ဆိုတဲ့ပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာယေရှုရှင့်အပေါ်ကိုမေတ္တာသည်အလိုလိုရောက်ပြီပါပါဗျာသ
တော့တော်လေးပဲကျေးဇူးတော့ပြန်မဆက်သေးတဲ့အတွက်ကြောင့်မဆက်သေးရသေးဘူးဆိုရင်ပေါ့နော်မှန်ပါဗျာကျေးဇူးတော့ပြန်လီမဆက်သေးတဲ့အတွက်ကြောင့်ဘယ်လိုပဲမေတ္တာရောက်နေနေထိုရောက်နေတဲ့မေတ္တာကိုဟိုကျေးဇူးဆက်ခံရမယ်လူဟာမသိသေးပါမှန်ပါဗျာဟောတဖက်လူကငါ့ဘော်သူကျေးဇူးသိတယ်လို့ကျေးဇူးသိတယ်အတွက်ကြောင့်ငါ့ဘော်မှာမေတ္တာတွေရောက်နေတယ်လို့ ဟိုတဖက်ဂျေဇုဆက်ခံရမယ်လူကမသိသေးသည်အတွက်ကြောင့်လည်းပဲဂျေဇုဆက်ခံရမယ်လူသည်ဂျေဇုတုံ့မဲ့လူအပေါ်မှာမေတ္တာပြန်လီဖို့ရန်ဆိုတာအကြောင်းမပြည့်စုံသေးဘူးမှန်ပါဗျာဂျေဇုရှိတယ်ဟဲ့လို့ဂျေဇုတုံ့ဆက်လိုက်ပြီလဲဆိုရောဂျေဇုဆက်ခံရတဲ့ပုဂ္ဂိုလ်ကအော်ငါတို့ဂျေဇုသိပြီတယ်ဆိုပြီးတော့အလိုလိုမေတ္တာတုံ့ပြန်လာတဲ့အတွက်ကြောင့်မေတ္တာနှစ်ခုအဲ့ဒီမှာပေါ
တာပတိဝိနယဆိုတာအငိမ့်ဓာတ်ဟာအလုံးလုံးဝင်တာမှန်ပါပါဘုရားယေຊູသိသူကယေຊູတုံ့ပြန်ရမယ်လူအပေါ်မှာလည်းပဲသိတဲ့အတွက်ကြောင့်မေတ္တာဟာရောက်နေတဲ့ယေຊູအဆက်ခံရတဲ့ပုဂ္ဂိုလ်ကလည်းပဲငါကိုယေຊູဆက်ပြီးတယ်လို့မေတ္တာဓာတ်တုံ့ပြန်လာခဲ့တဲ့အတွက်ကြောင့်မေတ္တာနှုတ်ဒီနေရာဆက်သွဲမိတဲ့အတွက်ကြောင့်လောကကြီးမှာဖြစ်ရဲ့ကတိညုကတဝေရီဆိုတဲ့ကတိညုတာဆိုတဲ့မင်္ဂလာသည်မကောင်းတဲ့အခြင်းတွေကိုဖယ်ရှားကောင်းခြင်းတွေကိုပေါ်လိုက်လို့ချမ်းသာရချမ်းသာရောက်ကြီးပွားရကြီးပွားကြောင်းကောင်းမြတ်တဲ့မင်္ဂလာရတော့ဗလားမှန်ပါရတော့ပါပြီဗျာဒါကြောင့်ဒီနှစ်ပိုက်ကိုဘုန်းကြီးတို့ပရိသတ်များဇွဲအောင်ထည့်ထားဟုတ်လားမှန်ပါပါဗျာယေຊູသိပါတယ်ဆိုယုံနဲ့မပြီးဘူးနော်မှန်ပါပါဘုရားယေຊູသိပါတယ်ဒီကနေ့ခေတ်ကတော့ပါတယ်လေယေຊູတင်ပါတယ်ယေຊູတင်ပါတယ်ဒါနဲ့ပြီးနေမှန်ပါပါဘုရားယေຊູတင်ပါတယ်ဆိုတာနဲ့ဟိုလူကကြည်နေရတော့မယ်မှန်ပါပါဘုရားယေຊູတင်တယ်ဆိုကြတဲ့ကောကကြည်လေကာယဘုန်းကြီးတို့ပရိသတ်တယောက်နဲ့တယောက်ပိုက်ဆံချီးတဲ့နေရာကြည့်ပါတယောက်သောပုဂ္ဂိုလ်ကတယောက်သောပုဂ္ဂိုလ်ပေါ်မှာငွေချီးလိုက်ချီးလိုက်တယ်ဆိုတော့ချီးပြီးယူသွားတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာဒီကချီးပြီးတော့ပေးလိုက်တဲ့ပုဂ္ဂိုလ်နဲ့ရှင်ကြည့်လိုက်ပေးလိုက်တဲ့ပုဂ္ဂိုလ်ကပေးလိုက်ပြီးချီးပြီးငှားပြီးတော့ယူသွားတဲ့ပုဂ္ဂိုလ်ကယူသွားပြီးမှန်ပါဗျာယူသွားသူရဲ့အပေါ်မှာပေးလိုက်သူကကျွေးတွေတင်မသွားဘူးလားတင်ပါဗျာကျွေးချီးတယ်ဆိုရင်ဟိုလူအပေါ်မှာကျွေးတင်သွားပြီးမှန်ပါဗျာကျွေးတင်သွားတော့ကျွေးတင်ပါတယ်ကျွေးတင်ပါတယ်လို့ဘယ်သူပြောသေးလဲမပြောပါဘူးမပြောကျွေးတင်ရင်အဲ့ဒီကျွေးကိုကျွေးချေးငါယူတဲ့ပုဂ္ဂိုလ်ဒီပြန်လီပြီးတော့စောက်ကိုစားရပေးလိမ့်မယ်မှန်ပါပါဆရာကျောက်ကျွေးတင်ပါတယ်ဗျာဆိုတာလေးနဲ့ပြီးရလားမပြီးပါဘူးဗျာမပြောဘူးအဲ့ဒီနေရာကျတော့ကျောက်ကျွေးတင်ပါတယ်လို့လည်းမပြောဘူးမပြောပါဘူးဗျာပြောသည်တင်အောင်လဲကျောက်ကျွေးတင်ပါတယ်ဗျာဆိုရုံနဲ့ပဲဒီကျွေးဟာကျေးရလားမကျေးပါဘူးဗျာကျေးဇူးတင်ပါတယ်ဆိုတော့ကျေးရတယ်နေရာတကယေຊုတင်ပါတယ်ဆိုတော့ကြည့်ရဖို့လားမှန်ပါဘူးမမယေຊုတင်ပါတယ်ဆိုတာလေးနဲ့ကြည့်ရမှာလားမကြည့်ရဘူးတိုင်းကယူဆိုတော့ပြီးရောလားပြီးလာပါဗျာဒါပဲနေရာတကတိုင်းကယူပဲသူတို့ကဟမ်မှန်ပါဘူးမှတ်တယ်နော်မှန်ပါဗျာကျွေးချင်းငှားလိုက်တယ်ဟိုတစ်ဖက်ကကျွေးကိုချင်းငှားပြီးယူသွားတယ်မှန်ပါဗျာယူသွားသူသည်ပေးလိုက်တဲ့လူကိုပြန်လီပြီးတော့ဒီနေ့ဒီကျွေးကိုဆက်ရမယ်ဆိုတာစင်သဖြင့်ကောင်းတဲ့တက်တာမှန်ပါဗျာချင်းငါတတဲ့ကျွေးကိုပြန်လီမဆက်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီကိုယ့်အပေါ်ချင်းငါပေးကမ်းလိုက်တဲ့ပုဂ္ဂိုလ်ရဲ့ပြည့်စည်အလွဲသုံးစားပြုရာကြောင့်မှန်ပါဗျာကိုယ့်အပေါ်ယေຊုပြုထားရင်ယေຊုဒီကိုယ့်အပေါ်တင်းနေရင်တင်းနေတဲ့ယေຊုလည်းပဲကျွေးတင်တာပြန်ဆက်တယ်လို့တင်းနေတဲ့ယေຊုလည်းပြန်ဆက်မှန်ပါပါဗျာယေຊုတင်ပါတယ်ဆိုရင်အဲ့ဒါကျုပ်ပေါ်ကျွေးတင်ပြီလို့ပြောလိုက်တာပဲမှန်ပါတရားပါဗျာဟမ်မှန်ပါဗျာယေຊုတင်ပါတယ်ခမားဆိုရင်ကျုပ်ပေါ်ကျွေးတွေတင်ပါပြီပြုလို့ပြောတာ ਨੇ တူတူပဲလားတူပါတယ်ဗျာကျွေးတွေတင်ပါပြီပြုဆိုရင်ကျွေးကိုပြန်မဆရဘူးလားဆရမှာပါဗျာယေຊုတင်ပါတယ်ပြုဆိုတင်းနေတဲ့ယေຊုကိုပြန်ဆက်မှတ်တာယေຊုသိရကြတယ်မှန်ပါပါဗျာမတားယေຊုတင်ပါတယ်ရှင်ယေຊုတင်ပါတယ်ရှင်ဆိုတဲ့လူတွေဟုတ်လားမှန်ပါဗျာတင်းနေတဲ့ယေຊုကိုဒီတိုင်းမထားနဲ့တင်ပါတယ်တင်ပါတယ်နဲ့ပြီးမနေနဲ့ပြန်ဆက်มาပြီးတဲ့ဒါကြောင့်ဂတိညူလောက်နဲ့မင်္ဂလာမဖြစ်ဘူးမှန်ပါဗျာကတဝေရီတိုင်ရောက်မှမင်္ဂလာဖြစ်တယ်မှန်ပါဗျာ
ကတိညူသိယုံသိတာနဲ့ဖြစ်ခဲ့လားမဖြစ်ပါဘူးဗျာကတဝေဒီပြန်ဤတုံဆတ်မှာမင်္ဂလာဖြစ်တယ်ဂျေဇူးတင်ပါတယ်ဂျေဇူးတင်ပါတယ်ဂျေဇူးတင်ပါတယ်ဆိုရုံနဲ့မင်္ဂလာဖြစ်ပါမလားမဖြစ်ပါဘူးဗျာတင်းနေတဲ့ကြွေးကိုပြန်ပြီးတော့ဆက်သလိုတင်းတဲ့ဂျေဇူးတွေကိုပြန်ဤဆက်ကြမှာမင်္ဂလာဖြစ်မယ်မှန်ပါဗျာပါတာနော်အဲဒါကြောင့်မို့လို့ဂျေဇူးတရားသိလေညာမှတ်သားမင်္ဂလာဂျေဇူးတရားသိလေညာမှတ်သားမင်္ဂလာသိရင်မင်္ဂလာအခြေခံရပြီမှန်ပါဘူးသိပြီးတော့ပြန်လီတုံဆမ်းမှာမင်္ဂလာသူဂျေဇူးအားတုံပြန်ညာမှတ်သားမင်္ဂလာနှစ်ခုပေါင်းဆက်လိုက်မှန်ပါဗျာမင်္ဂလာသုတ်တန်ကတော့ကတိညုတာဒီလောက်ဟောတာမှန်ပါဗျာအင်္ဂုတ္တရနိကေသာရန္တနသုတ်တန်နဲ့ဘုရားဒုက္ခနိပါပါဠိတော်တို့ကတော့ကတိညူတပိုက်ကတဝီရီတပိုက်နှစ်ပိုက်ဟောတယ်မှန်ပါပါဗျာသိပြီတုံဆက်တဲ့အထိရောက်ပါစေအဲ့ဒီမှာမေတ္တာနှစ်ခုပေါင်းကူရှက်သွားလို့လောကမှာမင်္ဂလာတကယ်အစ်စ်ဖြစ်တယ်မှန်ပါပါဗျာနော်မှန်ပါအဲ့ဒီကြောင့်ဒါကြောင့်မို့လို့ဒီနှစ်ပိုက်ကိုဆွလိုက်အောင်ဆက်တိုက်ဆိုရမယ်ကျေးဇူးတရားကျေးဇူးတရားသိလေညာသိလေညာမှတ်သားမင်္ဂလာမှတ်သားမင်္ဂလာသူကျေးဇူးအားသူကျေးဇူးအားတုံပြညာတုံပြညာမှတ်သားမင်္ဂလာမှတ်သားမင်္ဂလာကျေးဇူးတရားကျေးဇူးတရားသိလေညာသိလေညာမှတ်သားမင်္ဂလာမှတ်သားမင်္ဂလာသူကျေးဇူးအားသူကျေးဇူးအားတုံပြညာတုံပြညာမတ္တမင်္ဂလာမတ္တမင်္ဂလာသို့ကျေးဇူးတရားဒီလေးညာမတ္တမင်္ဂလာသူကျေးဇူးကျေးဇူးပါသူပြညာမတ္တမင်္ဂလာကျေးဇူးတရားဒီလေးညာမတ္တမင်္ဂလာသူကျေးဇူးပါသူပြညာမတ္တမင်္ဂလာနှစ်ပိုက်တက်ဆက်တယ်နော်မှန်ပါပါဗျာအင်္ဂုတ္တရနိကေမှာလာတဲ့ဇာနှစ်ပိုက်ကိုဟောဒီမင်္ဂလာသုတ်တံနဲ့ပေါင်းဆွတ်ပြီးတော့တခါတည်းတက်ဆက်တဲ့ထက်ကတိညုတံသူရဘပြုတဲ့ယေရှုကိုသိသိပြီးတဲ့ယေရှုကိုပြန်လီတုံဆက်တဲ့ပုဂ္ဂိုလ်ရဲ့ဂုံတစ်ခုဟာလည်းပဲဂုံကြီးဟာလည်းပဲမင်္ဂလာကြီးပွားကြောင်ချမ်းသာကြောင်ကောင်းမြတ်တဲ့မင်္ဂလာတရားဟူ၍တုံမဲသိန်းတက္ကရာပေါင်းသူတော်ကောင်းတို့စီကနထကောင်းစွာမသွေမသားကြပေကုန်ရသတည်သာသနာဝင်သမိုင်းတစ်ခုဘောကြီးတို့ပရိသတ်များကတိညုမင်္ဂလာရဲ့အဲကတိညုတာမင်္ဂလာရဲ့ကျေးဇူးကြီးပုံကိုသာသနာဝင်သမိုင်းတစ်ခုဒီနေရာအနေငယ်တင်ပြမဟာဝင်ကျမ်းမှာလာတဲ့သာသနာဝင်သမိုင်းသာသနာသက်ကြီးနဲ့ပြောရရင်453ခုနှစ်ပတ်ဝန်းကျင်က453ခုနှစ်ရဲ့ရှေးပိုင်းကနော်မှန်ပါဗျာဒီဟိုကျွန်းဝတ္တဂါမဏိမင်းနဲ့ဌိနအုတ်ချုပ်မင်းလုပ်တဲ့အချိန်ဗာမင်းပါလိုက်ဝတ္တဂါမဏိမင်းပါဗျာဝဋ္ဌဂါမဏိမင်းတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့အချိန်မှာသဘုံနေအကြီးအကျယ်ထတဲ့မိုးကလည်းအကြီးအကျယ်ခေါင်းနေသဘုံနေအကြီးအကျယ်ထတော့သဒ္ဒန္တရကဗေကြီးဂျုံရမိုးကအကြီးအကျယ်ခေါင်းတော့ဒုဗိခန္တရကဗေကြီးဂျုံရအဲ့ဒီအချိန်မှာထလာတဲ့သဘုံနေကကြီးကလာတယ်လို့ဒီလိုဆိုတယ်မှန်ပါအဲ့လိုကြီးကလာသဘုံနေအကြီးအကျယ်ထဒုဗိခန္တရကဗေကြီးဂျုံလို့ဟုတ်တာကမဏိမင်းဒီနံအုတ်ချုပ်မင်းလုံနေတဲ့ထိုအချိန်မှာသံဃာတော်ရှင်မြတ်တို့ကနိကေ9ရပိဋကသုံးပုံကိုနှုတ်ထဲမှာဆောင်းနေသေးတဲ့အချိန်မှန်ပါပါဗျာပေဘောကိုမရောက်သေးဘူးတဲ့ပေဘောကိုမရောက်သေးနှုတ်တဲ့သားလင်ဆောင်းနေသေးတဲ့အချိန်ဆိုတော့ဤသာသနာတော်ကြီးမကွယ်မပြောင်းရအောင်ဆိုပြီးတော့ပိဋကဆောင်းအရှင်တို့ဆွမ်းလဲဝါအောင်မစားရသဘုံနေစူရာကတမျိုးမှန်ပါဗျာ
ဟောဒဂါမဏိမင်းကလည်းအဲ့ဒီသဘုံနေစုတဲ့အတွက်ကြောင့်ဒီနန်းကနေထွက်ပြေးနေရတဲ့အခြေမှန်ပါဗျာနေပြည်တော်ကြီးတခုလို့သဘုံနေအုံအုံကြွကြွဆိုတော့တန်ဃာတော်ရှင်မြတ်တို့ဒီဆွမ်းဝါအောင်မှမြတ်တအောင်မဖုံးပေးရတော့တောင်းပြင်းမှတဲ့ရေတော့ပြီးတော့သဲတွေကိုရေစွတ်ရေစွတဲ့သဲတွေဘိုက်ပေါ်တင်ပြီးတော့ပက်လက်လှမ်းရဲ့သားနဲ့ပြိတ္တကတွေကိုရွတ်အံတရစေဆောင်ရွက်တော်မူကြမှန်ပါဗျာသာသနာတော်ကသက်နေလေဆောင်ရွက်ကြတဲ့သာသနာအာဇာနည်ပုဂ္ဂိုလ်တို့ရဲ့စိတ်ဓာတ်ဟာတခါတည်းจิตသီထကမန်ကြည်ညိုစရာကောင်းတယ်နော်မှန်ပါဗျာဒါကြောင့်တန်ခါခုအာယုန်ပြုကြည်ညိုတော့မယ်ဆိုရင်အဲ့ဒီလိုယေຊုများတဲ့အပိုက်ကလေးတွေအပိုက်ကလေးတွေကိုရွေးချယ်ရွေးချယ်ခုနပြောသလိုပေါ့ရေမော်တွေကိုဖယ်ပြီးတော့ရေကြီးသောက်သလိုဟုတ်လားမှန်ပါဗျာရေမော်တွေဖယ်ပြီးတော့ရေကြီးသောက်သလိုဒီကဲ့သို့ယေຊုများရာအပိုက်ကလေးတွေအပိုက်ကလေးတွေကိုရွေးချယ်ရွေးချယ်ပြီးတော့နှလုံးသားတဲ့အပြည့်ထည့်ထားလိုက်ရင်ယေຊုဆိုတာတွေနှလုံးထဲရောက်မလာဘူးလားရောက်ပါပါဘုရားတန်ခါဂုံယေຊုတွေနှလုံးထဲရောက်ရင်သိဆိုတဲ့ညံကလေးလေးပဲနောက်နာကပေါ်ပေါက်လာတော့မှန်ပါပါအဲ့ဒီနောက်နာမှာမင်္ဂလာဆိုတာတခါတည်းဖြစ်နိုင်တယ်နော်မှန်ပါပါဘုရားအေးဗျာတောင်းပြန်မှာသဲတဲ့ယေຊုဘိုက်ဘောတင်ပလက်လှမ်းယုအံတရစေတော်မူကြတဲ့သံဃာတော်ရှင်မြတ်တရဲ့သာသနာကြီးမပြောင်းမပြင်းအောင်ထိန်းကြောင်းတော်မူကြတဲ့သာသနာပြုစိတ်ဓာတ်သာသနာစောင့်ရှောက်တဲ့စိတ်ဓာတ်သာသနာတည်တံ့အောင်စောင့်ရှောက်တဲ့စိတ်ဓာတ်အဲဝဋ်တကမဏိမင်းကြီးလက်သဘုံပေးနဲ့ထီးနှံစွန့်ပြီးတော့ထွက်ပြေးတော့ဘုန်းကြီးတော်ပရိသတ်ကြီးအနုလာဒေဝီမိဖုရားနောက်ပြီးတော့အဲမဟာသုလိယဆိုတဲ့သားတော်မဟာနာဂဆိုတဲ့သားတော်သားတော်နှစ်ယောက်နဲ့အနုလာဒေဝီမိဖုရားခေါ်ပြီးတော့ဓိနန်းကနေထွက်ပြေးရှင်းလက်ပိစံတရေကိုရောက်သွားတယ်နန်းစွန်ပြီးတော့ထွက်ပြေးတာပိစံတရေရှင်းလက်တော်ရွာတစ်ခုရောက်ရှင်းလက်တော်ရွာတစ်ခုရောက်တော့ဘာရွာလေးလဲဆိုလို့ရှိချင်းမလယခေါ်တဲ့အရက်ကိုရောက်တဲ့မှန်ပါဗျာရွာလေးတစ်ခုရဲ့နာမည်မဟုတ်ဘူးနယ်တစ်ခုရဲ့နာမည်နော်မှန်ပါဗျာမလယာဆိုတဲ့နယ်တစ်ခုကိုရောက်သွားတယ်ဟိုဘက်ကမလေးရှားမဟုတ်ဘူးနော်မှန်ပါမလယာမလယာဒီဟိုကျွန်းမှာမှန်ပါမလယာဆိုတဲ့အရက်ကိုတခါတည်းရောက်သွားရောက်သွားတော့တပြည့်တပြည့်ပြင်းရင်လွှာရင်ပုံရင်အောင်ရင်နဲ့သူမိခိုးနေတဲ့ဒေါ်တန်ကလေးရဲ့အနီးမှာကြောင်းတိုက်တစ်ခုရှိအဲ့ဒီကြောင်းတဲ့ကဝိသဂိရိကြောင်းတိုက်မာကြောင်းတိုက်ဝိသဂိရိကြောင်းတိုက်ပါလေခင်ဗျာမလယအယဝိသဂိရိကြောင်းတိုက်ရဲ့အနီးတောအုပ်ထဲမှာဝဋ္ဌဂါမဏိမင်းသည်အနုလာဒီဝီမိဖုရားမဟာစုလိယသားတော်မဟာနာဂသားတော်တို့နဲ့ခိုအောင်ပြီးတော့နေစဉ်တောဝိသဂိရိကြောင်းတိုက်ကမထေကြီးကကုဝိတ္တလမဟာတိတ်သမထေတဲ့ကိုတောင်မှမတ်ရခဲလို့အဲ့ဒီနာမည်စာပြည့်နဲ့ကိုရေးမှားရပါဗျာဘောကြီးတို့ပရိသတ်သားဆိုရင်တော့မမတ်မိဘူးဆိုတာသိကြပါဗျာမှန်ပါဗျာကုဝိတ္တလမဟာတိတ်သမထေနော်မှန်ပါဗျာကုဝိတ္တလဆိုတာကိုမမတ်မိရင်မဟာတိတ်သဆိုတာတော့မှတ်မိလိမ့်မှန်ပါဗျာမှန်ပါဗျာမဟာတိတ်သမထေကြီးကထိုကျောင်းတိုက်ကြီးကိုကြီးကြအုပ်ချုပ်နေတယ်မှန်ပါဗျာကျောင်းအနီးကတော့အုံးမှာရှင်မယင်ကြီးသဘုံပေးပြည့်ပြီးတော့ခိုရင်းနဲ့ရောက်နေတယ်လို့ကျောင်းကမတေကြီးကသိရှိတော်မူတယ်မှန်ပါဗျာသိရှိတော်မူတော့ထိုမတေကြီးကဒီရှင်မယင်ကြီးကိုကျောင်းရှိတဲ့ငပြောသီးကလေးတွေအုံးသီးလေးတွေချချပြီးတော့ကျောင်းသားလေးတွေကိုရင်လေးတွေကိုပို့လှုပ်ပြီးတော့တိတ်တဆိတ်သဘုံတွေလည်းမသိရအောင်ပေါ့ရှင်မယင်ကြီးကိုကြွေးတာမှန်ပါဗျာအဲ့ဒီနေရာမှာဘုန်းကြီးတို့ဂါရဝမင်္ဂလာတုံးကဟောခဲ့တာလေးနည်းနည်းပြန်စဉ်းစားမှန်ပါဗျာမိတ်ကြီးပေါ်မလို့ဘူးဟောပြီတို့တကကြီးတွေကလည်းပဲဘုန်းကြီးကြီးအမိတ်ရှိခဲ့တယ်ပဲသူတို့ဘက်ကအမိတ်ရှိတယ်တခါမှပြန်မလာဂါရဝမင်္ဂလာမှာဂါရဝ6မျိုးဟောထားတယ်ဂါရဝ6မျိုးထဲမှာပဋိသန္ဓရဂါရဝတခုဟောထားတယ်တော်ပိသားကြီးဗါရဲတော်ပဋိသန္ဓရဂါရဝတာအဆက်အစပြုတဲ့လုပ်ငန်းမှာကျွမ်းကျင်နိုင်နေရခြင်းအယုအသေးပြုရခြင်းသည်လည်းကောင်းအဆက်အစပြုတဲ့လုပ်ငန်းမှာ
ယိုယိုသေးသေးလေးလေးစားစားကျွမ်းကျင်နိုင်နေရမယ်တဲ့မှန်ပါပါအစဲအစပြုတဲ့ပဋိသင်္ဌာရဆိုတာကအာမိသပဋိသင်္ဌာရဓမ္မပဋိသင်္ဌာရနှစ်ပါးရှိတယ်အာမိသနဲ့ဆက်ဆက်တယ်ဓမ္မနဲ့ဆက်ဆက်တယ်ဘယ်နှမျိုးနှမျိုးပါဗျာညီမလို့ပြောမယ်ပစ္စည်းနဲ့ဆက်ဆက်မှုပြုကြတယ်တရားနဲ့ဆက်ဆက်မှုပြုကြတယ်ဘယ်နှမျိုးနှမျိုးပါဗျာရောက်လာတဲ့မင်းပရိသတ်ရယဟံပရိသတ်ပုံနာပရိသတ်ပညာတတ်ပရိသတ်တထေပရိသတ်ဆင်းရဲသာပရိသတ်မျိုးစုအောင်ကိုထံဆက်ရောက်ဆက်ရလာတဲ့ပရိသတ်တို့ကိုတဲ့ပစ္စည်းနဲ့တော်တဲ့ပရိသတ်ကိုပစ္စည်းနဲ့ဆက်ဆက်ပါပဋိသင်္ဌာရမှုဆိုတာသံဃာတော်ဒီကျွမ်းကျင်ရမယ်မှန်ပါဗျာပစ္စည်းနဲ့တော်တဲ့ပရိသတ်ကိုပစ္စည်းနဲ့ဆက်ဆံဆိုတော့လာသမျှတက္ကရကမလဖွဲ့ရေအိုးကြီးကျိုးတယ်တိုက်ရမယ်လို့ဒီလိုတော့မဟုတ်ဘူးနော်မှန်ပါဗျာအဲ့ဒါပစ္စည်းနဲ့ဆက်ဆံရမယ်ဆိုလို့ကိုတော်ဟောထားတယ်ကိုတော်ကြောင့်လာမယ် next free နဲ့တက္ကရပြီးနံပြီးစကိုကျိုးရမယ်ကြီးလုပ်မနေနဲ့ဟုတ်လားအေးအေးသူတရားလေးနဲ့သူလေးမှတ်ထားအောင်နော်မှန်ပါဗျာကုလဒုသကအနေသနာတက္ကရကမတို့ကိုပစ္စည်းနဲ့မြှုပ်ပြီးတော့သရတရားဖြစ်စည်းတယ်ဆိုတော့ဟိုဘက်ကသိခါဘုတ်တခုရှိသေးတယ်မှန်ပါဗျာအဲ့ဒီသိက္ခာပုဂ္ဂိုလ်လည်းပဲလုံုံစေရမယ်အစက်အစက်လည်းပဲဒီဘက်ကမပြည့်ရဘူးဒါလေးဟာသူကနဲ့သူဝိနည်းသိက္ခာပုဂ္ဂိုလ်လည်းမကြီးစွမ်းရဘူးအသူကနဲ့သူဆက်ဆံမှုလေးလည်းရှိနေရမယ်ဆိုတာဒါကြွန့်ကျင်မှုဒါဟာလွယ်ဘူးမှန်ပါဗျာနော်မှန်ပါဗျာဟောယခုမှတ်လိုက်ပါတော့ပဋိသန္ဓရာဂရဝတ္တတဂရကမနဲ့ဟောဒီပရိသတ်တွေကိုအစက်အစက်ပြုတဲ့နေရာမှာခေပြောပြောရင်ဆက်ဆံတဲ့နေရာမှာယောယောသေးသေးလေးလေးစားစားဆက်ဆံမှုပြုရမယ်ပဋိသင်္ဌာရဂါရဝတဲ့မှန်ပါပါဗျာပဋိသင်္ဌာရဆက်ဆံတဲ့နေရာမှာတိကအာမိသာပဋိသင်္ဌာရပစ္စည်းနဲ့ဆက်ဆံကြတယ်သေဓမ္မတရားနဲ့ဆက်ဆံကြတယ်ဘယ်နှမျိုးဆက်ဆက်ပြရနှမျိုးဆက်ပြရပါဗျာယခုရှင်မယင်ဒုက္ခဖြစ်လို့တောဓမ္မခိုအောင်ကြောင်းရဲ့အယိအာဝါဒအနိယပါမှာချင်းကနေပြီဟောတာကမဏိရှင်မယင်ကြီးသဘုံပေးပြည့်တောဓမ္မခိုအောင်ကြောင်းနာမှာရောက်နေပြီတောဓမ္မခိုအောင်ကြောင်းရိပ်မိနေတဲ့ဒီရှင်မယင်အတွက်ယခုလိုအချိန်မျိုးဘာရေးကြည့်တယ်ဆိုတာဘုန်းကြီးတို့ပရိသတ်သိလောက်တယ်မှန်ပါပါလာဟေရှင်မြင်းကြီးငါတရားဟောမယ်ဆိုပြီးတော့ယေဓမဟေတုပ္ပဘွာတေသဟေတုတ္တာကရောအာဟတရားကြီးထိုင်ဟောလို့ဒီအချိန်မလွယ်တော့ဘူးရှင်မြင်းကြီးစားရမဲမဲတောက်ရမဲမဲစင်စင်ရဲရဲဖြစ်နေတဲ့အချိန်စားဖို့သောက်ဖို့ထောက်ပံ့ဖို့အတွက်အရေးမကြီးဘူးလားအရေးကြီးပါဗျာဒုက္ခရောက်လာလို့ထောက်ပံ့တာတဲ့ကျောင်းထဲကသံဃာတော်တွေဟုံးပေသုံးဆောင်ရမယ်ဆွမ်းခဲပွဲဘောဇင်တွေကိုသံဃာတော်များမဖုံးပေးသေးခင်အဥမနှုတ်ရသေးခင်ဒီနေ့ခင်ပြောဆိုရင်ဥမချရသေးခင်မှန်ပါပါဗျာဘုန်းကြီးတစွန်းမှမနှိုက်ရသေးပဲနဲ့ဆွန်းအုပ်ကြီးအဲ့ဒီတော့တဲ့ဒုက္ခဖြစ်နေတဲ့ရှင်မယင်ချကျွေးလိုက်ဒီဘုန်းကြီးအဘမသိမ့်ဘူးမှန်ပါပါဗျာဒီလိုမှန်ပါဗျာခန္ဓာနာနာဟိတ်နေဟန်နဲ့တခါတဲ့အကြောင်းပေါ်တက်လာတဲ့ပရိသတ်ကြတော့အဲ့ဒီလိုမကျွေးရမှန်ပါပါဗျာသူနေရာနဲ့သူမှန်ပါဗျာအာသဘုံနေနဲ့ပါပြီးခဲလွားခဲရောက်လာလို့စရောတပိတော်ဓမင်းဆာလာကြီးရဲ့နောက်ကသဘုံနေလိုက်လာတယ်ဆိုရင်ကိုမဆန်းရသေးတဲ့သဘိတ်ပြင်းမယ်တခါတယ်ချပြီးတော့တခါကြီးစသွားကျွေးလိုက်နောက်ကသဘုံလိုက်လာတယ်လွတ်အောင်သာပြည့်ရောဒါမျိုးကြတော့ရမှန်ပါမှန်ပါအာဟိတ်တဲ့ဟာနဲ့ခန္ဓာနာနာလာတာမျိုးကြတော့အဲ့ဒီလိုဦးဖျားဖျားချမပေးနဲ့အကျွေးကြံပေးရမှန်ပါကျွေးကြံပေးရမယ်တခါထိုးကြောခြေတတ်ပါမယ်ခြေနိုင်ရမယ်ဘုန်းကြီးစားပြီးသားအကြံစားရတာဂုံငဲသလားငဲပါဗျာပြောရင်မကောင်းဘူးပြောတော့ပြောလိုက်အောင်မယ်ဘုန်းကြီးစားရတာအကြံစားရတာဂုံမငဲဘူးနော်မှန်ပါဗျာတချို့လူကြီးတွေရဲ့ဗဇတ်တဲကအံပအတင်းလူစားကြတယ်မဟုတ်လားမှန်ပါဗျာဒါတော့ပြောရင်သိပါစေဟုတ်တယ်မဟုတ်လားအမလေးဗဇတ်တဲကခွန်ရလေးအလူရဲ့အတင်းဝိုင်းစားကြဒါတွေးတွေနဲ့ရောချွဲတွေနဲ့ရောနှက်တွေနဲ့ရောပေးအကုန်စားတာဘုန်းကြီးစားပီးသားအကြံလေးကြတာဘုန်းကြီးကသတ်သတ်ရရတချမ်းစီတချမ်းစီစားတာပါမှန်ပါအဲ့ဒါစားကြပြို့ဟေးဆိုလို့ဘူးမှမစားဘူးကုန်သုံးပြစ်တာကွာတယ်ဘုန်းကြီးတို့ပရိသတ်ကနော်ဒါကြောင့်မို့လို့အာမိသပဋိသင်္ဌာရဘိုင်းမှာသူနေရတဲ့သူမှန်ပါဗျာယခုလိုဒုက္ခရောက်လာတဲ့တော့တဲ့မှာသဘုံပေးပြစ်လာတဲ့ရှင်မင်းကို
ကုဝိတ်တလမဟာဒိဋ္ဌမထေသည်မိမိဖုံးပိမဲ့ဆံပွေတွေကနေပြီးတော့အာဥကိုနှိုက်မထားဘူးတဲ့အမောအမြတ်ပဲမင်းကြီးကိုတည်ပေးလိုက်တယ်မှန်ပါဗျာအာဥနှိုက်ပြီးတော့မှအဘောကဟိုဟင်းွက်တဲကဒဇွန်နှိုက်ဒီဟင်းွက်တဲကဒဇွန်နှိုက်နှိုက်ပြီးမှချကျွေးရင်အကြံအကျွန်းမဖြစ်ဘူးလားဖြစ်ပါတယ်ဗျာရှင်မင်းကငါအကြံကျွေးရခေါင်းလားဟဲ့ဆိုတန်လျင်းနဲ့ချိန်ရခဲ့မှန်ပါဗျာတဖက်ကဒါရှိတယ်မှန်ပါအဲ့ဒါကြောင့်ဒီလိုနေရာမျိုးမှာအကျွန်းအကြံသွားမကျွေးနဲ့တဲ့ကောင်းကောင်းကျွေးဟုတ်တယ်မလားမှန်ပါဗျာအေးဂျပန်ကင်ပေးတိုင်ဘုန်းကြီးကြောင့်မှာတော့သောမကြီးအကုတ်ချကျွေးရတယ်ဘုန်းကြီးကခံနေရတာအများကြီးပဲမဟုတ်လားမှန်ပါဗျာအေးဒါမျိုးတွေကြုံခဲ့မှုပြီယခုဝဋ္ဌကမဏိမင်းကိုမဟာတိဋ္ဌာမထေသည်ဤပဋိသင်္ထာရလုပ်ငန်းကိုဂါရဝပြုတော်မူတဲ့အတွက်ကြောင့်မိမိစားမဲ့ပွဲတော်အုပ်ကိုမင်းကြီးမိမိစားမဲ့ဆွမ်းအုပ်ကိုမင်းကြီးအားတည်ပြီးတော့ချကျွေးမှန်ပါဗျာတော့အကြောင်းသားတွေဟောတော်တဲ့ပုံနေတဲ့ရှင်မင်းကြီးကျွေးလိုက်ပါကွယ်အလွန်ဒုက္ခဖြစ်လာတဲ့အချိန်ဆရာတော်သံဃာတော်တို့ကဒီကဲ့သို့မေတ္တာကရုဏာနဲ့သဘုံဘေးကိုလည်းတွေး၍မကြောက်ဘူးချီးမြှောက်ရမယ်ဝတ္တရားရှိတယ်နားလည်ပြီးတော့ဒုက္ခသည်တရားဟောချီးမြှောက်ဆောင်ချဖို့ဝတ္တရားရှိတယ်လို့နားလည်သဖြင့်သာသနာတော်နဲ့ယဟန်တို့ရဲ့ထုံတန့်စင်လာအယဒေါ်မင်းကြီးရပွဲတော်အုပ်ချပြီးတော့ကြွေးလိုက်တော့မင်းကြီးစိတ်แท้ခြေနှက်လိုက်တာအားရလိုက်တာနော်မှန်ပါဗျာခန္ဓာနာနာယခုလိုသဘုံဘေးနဲ့ပြည်လာတဲ့အခြေမျိုးမဟုတ်ဘူးပေါ့မှန်ပါတိုင်းပြည်မှာတင့်တောင့်တင့်တယ်ထီစီစိန်နန်းစီစိန်မိဖုရားတွေနဲ့မြိန်မြိန်ကြီးနေတဲ့အခါဘုန်းကြီးကြောင်ရောက်သွားလို့ဘုန်းကြီးကချက်ပြီးတော့ကြောင်ရှိတာအကုန်ကျွေးပေမဲ့လည်းပဲဒီအချိန်မျိုးမွန်မြတ်သောကျွေးခြင်းမဖြစ်ဘူးမဖြစ်ပါဘူးယခုလိုအပြည့်အလွတ်ဥယျာဖန်ရဖြစ်လာတဲ့အခြေမျိုးဒုက္ခရောက်လာတဲ့အခြေမျိုးကြတော့ငါပြောသီးလေးတလုံးကျွေးတောင်မှကျေးဇူးတင်လို့မဆုံးနိုင်ဘူးတဲ့ဂါရဝတရား6ပါးဘုန်းကြီးတို့ပြောခဲ့တယ်ပฏิသန္ဓာရဂါရဝဟာဒီနေရာပိတ်ခကြီးရောက်သွားမှန်ပါဗျာဝဋ္ဌကမရိမင်းကြီးရဲ့စိတ်ထဲမှာဩသံဃာတော်များအံ့ကိုရပါပြီတဲ့ဟဲ့ဆိုတဲ့စိတ်သည်မာတိတာမတေကြီးအပေါ်မှာအပြည့်အဝရောက်သွားပြီမှန်ပါဗျာဒီအကြောင်းရိပ်ကနေဒီရှင်မင်းကြီးဟာမခွာဘူးတဲ့ဗျာမှန်ပါဗျာဒီတော့တဲ့မှာနေရတာချမ်းသာလိုက်တာချမ်းသာရောပေါ့ညချမ်းအခါကျောင်းဘော်ကဆရာတော်သံဃာတော်တို့ရဲ့ပိမေတ္တာဘာဝနာသံကိုနေ့တိုင်းကြားရပါပါဆရာတော်သံဃာတော်တွေပါဠိတော်တွေယုတ်တအာနိုင်ကျက်တာပြန်လာတွေကိုကြားနေရတဲ့ကြီးညိုနေရတဲ့မင်းကြီးစိတ်တဲ့အေးချမ်းနေပါပါဆရာတော်သံဃာတော်တွေနဲ့တစားတစားရင်းနှီးမိပြီဆိုတော့ကျောင်းဘော်တဲ့၍တရားနာတယ်ရင်းနှီးမလားဘူးလားရင်းနှီးပါပါဗျာအဲ့ဒီနေရာမှာဘုန်းကြီးတို့ပရိသတ်များဒီဝဋ္ဌကမရိမင်းသည်ဒီတော့ထဲမှာခိုပြီးတော့နေရတာဘလောက်ကြာတယ်မှတ်တော့14နှစ်ကြာမှန်ပါဗျာအော်စရာဟုတ်ပါပါဗျာသဗုဒ္ဓေဌနေလိုက်တဲ့တိုက်ပြီ14နှစ်မှန်ပါဗျာဒီမဟာတိဒ္ဓမထေကြီးကုဝိတ္တလမဟာတိဒ္ဓမထေကြီးရဲ့အရေးအာဝါသအောက်မှာခိုးလုံနေရတဲ့အတွက်ကြောင့်ဒီတော့တဲ့14နှစ်တန်ကာလပါလုံးဒီသဗုဒ္ဓေကိုပြန်လီတက်ခဲ့ဖို့ရကြိတ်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 နဲ့ကြမ်းနေတာသူရဲ့အကြံအစီဒီသဘုံနေ့စီကိုမပေါက်ကြဘူးမှန်ပါပါเนาะမှန်ပါပါသဘုံနေ့စီကိုဒီတနေ့မပေါက်ကြဘူးသဘုံဒီတခါမှလာပြီးတော့ဒီမင်းကြီးဒီနေရာနေတယ်ဆိုတာကိုအနောက်ရှက်မပေးဘူးမှန်ပါပါမိမြချမ်းသာရရတယ်ဆိုတာစဉ်းစားကြည့်ပါမှန်ပါပါဇာယတော့ရယုံလောက်တင်မဟုတ်ဘူးများစွာသောထောက်အကူတွေဒီเจ้าရိတ်မိရတာဖြစ်သွားမှန်ပါပါဘယ်နှစ်နေ့14နှစ်ပါပါ14နှစ်9လတောင်ဆုံးသေးတယ်ဘုန်းကြီးတို့ပရိသတ်များမှန်ပါအကြာကြီး14နှစ်နဲ့9လလောက်ဒီเจ้าရိတ်မှာမိခိုးပြီးတော့ဒီကြီးကားသဘုံတွေကိုပြန်လီတက်ခဲ့ဖို့ရန်တခါတဲ့အာယူပြီးတော့လူစုစည်းရုံနေတာတဲ့နောက်တော့စိတ်ချလက်ချအမတ်ကြီး၈ယောက်ရတယ်တဲ့ဟုတ်လားမှန်ပါဗျာစိတ်ချလက်ချအံ့ကိုရမယ်ဆိုတဲ့အမတ်ကြီး၈ယောက်ဒီနေရာမှာသူစုစည်းမိသူစည်းမိတဲ့အမတ်ကြီးရှိရောက်တဲ့မှာတယောက်သောအမတ်ကြီးစီသစ္စာဖောက်လို့ဝဋ္ဌကမဏိမင်းစီဒီနေရာသတ်ပြစ်တယ်မှန်ပါဗျာခေါင်းယောက်ချံမှန်ပါခေါင်းယောက်သောအမတ်တွေကလည်းပဲဒီရှင်မယင်တို့လုပ်ပကိုင်းမဲ့အချင်းချင်းနှိစီရကောင်းလားဆိုစိတ်ကောက်ပြီးတော့သူတို့ကလည်းပဲခေါင်းယောက်ကလည်းထွက်ပြေးကြပြန်မှန်ပါဗျာထွက်ပြေးတဲ့ခေါင်းယောက်ဘယ်ယောက်တုံးဆိုတော့ဘုရားတို့ပရိသတ်ကြီးထွက်ပြေးတဲ့ခေါင်းယောက်ကတံပုကံလကကြောင်းတဲ့ကိုရောက်တယ်တဲ့
်ဘာရောက်တယ်ကမ္ဘုဒ္ဓကသမိတ်ပါရဲ့ဗျာဘာသာထဲတော့ခလုတ်တက်ကုန်ညတံပုကံလကကြောင်းတိုက်မှန်ပါဗျာဟုတ်လားမှန်ပါဗျာဟောတကမဏိမင်းနဲ့နှီးတော့တိုင်မင်းဒီကြီးကလားသဘုံတွေကိုနှိမ်နှင်းမယ်ဆိုပြီးတော့ဇီဝေးရာကနေပြီးတော့သဘောတားချင်းမတိုက်ဆိုင်လို့တယောက်သုတ်သင်ခံရတယ်ခေါနှစ်ယောက်ကထွက်ပြီးတော့တံပုကံလကကြောင်းတိုက်ကိုဝင်ရောက်မှန်ပါတံပုကံလကအကြောင်းတဲ့ဘာကြောင့်ဝင်သတို့ဆိုတော့အဲ့ဒီခုနှစ်ယောက်ကလမ်းမှာခုနှစ်ကသဘုံနဲ့တွေ့တာမှန်ပါဗျာသဘုံနဲ့တွေ့တော့သဘုံလေးကအတင်းလိုက်သဘုံကလည်းအဲ့ဒီနေရာဓမြဖြစ်မှန်ပါပထမတော့အဲ့ဒီသဘုံတွေကဒီအမတ်ခုနှစ်ယောက်ထွက်ပြေးလာတာကိုဟောတကမဏိမင်းကြီးရဲ့အမတ်တေရေလို့မသိရှာကြဘူးမှန်ပါဗျာရိုးရိုးခကြီးတယ်တွေပဲထင်ပြီးတော့မင်းတို့ရှိတာပြီးဆိုပြီးတော့လှူကြတာလူတော်ရှိတဲ့ဥစ္စာတွေအကုန်ချုပ်ပေးခဲ့ရဝတ်စရာမရှိစားစရာမရှိနဲ့အဲ့ဒီခုနှစ်ယောက်ဟာထွက်ပြီးတော့တပြေးတပြေးနဲ့နောက်တော့သဘုံတွေကအာတာရှင်မင်းအမတ်တွေဆိုသိသွားတာတင်းလိုက်ကြတာကြောင်းနဲ့ဝင်ရမှန်ပါဗျာဝင်တော့ကြောင်းတဲ့ကတံပုကံလကကြောင်းတံပုကံလကကြောင်းတဲ့အုတ်ချုပ်နေတဲ့မထေကလည်းပဲဒိဋ္ဌမထေပဲမှန်ပါဗျာဒီဒိဋ္ဌမထေကိုတော့မှတ်ရမယ်တံပုကံလကဒိဋ္ဌမထေလို့မှတ်လိုက်မှန်ပါဗျာဘုဏ္ဏဂမတိကတော့ကုဝိတ္တလမဟာဒိဋ္ဌမထေယခုအမခွန်နှစ်ယောက်ခိုးလုံလာတဲ့အကြောင်းတိုက်ကတော့တံပုကံလကဒိဋ္ဌမထေရဲ့အကြောင်းတိုက်ဟုတ်လားမှန်ပါဗျာတံပုကံလကအကြောင်းတိုက်ကတံပုကံလကဒိဋ္ဌမထေတာခိုးလုံပြီးတော့နေကြကြည့်လိုက်ရှင်မင်းကမဟာဒိဋ္ဌမထေကြီးရဲ့အကြောင်းတိုက်မှာမလယအယက်မှာခိုးလုံမှန်ပါဗျာ ဩတကမဏိမင်းသူရဲ့လက်ယုံဖြစ်တဲ့အမတ်ကြီးခုနှစ်ယောက်တို့ကတော့သဘောထားချင်းမတိုက်ဆိုင်ဘူးဆိုပြီးတော့ထွက်ပြေးလာခဲ့ကြတာတံပုကံလကအကြောင်းတဲ့ဝင်ပြီးတော့တိဋ္ဌမတေရဲ့အရေးမှကိုလုံးကြမှန်ပါဗျာအဲ့ဒီရှင်မင်းရောအမတ်တွေပါသဘုံဖေးမှအကုန်လွတ်မြောက်ချမ်းသာနေကြမှန်ပါနော်မှန်ပါဗျာဒီတော့တံပုကံလကတိဋ္ဌမတေကအမတ်ခုနှစ်ယောက်ကိုမေးတယ်တင်တို့ဘယ်ကလာခဲ့တော့ဘုရားတပည့်တော်များဟောတကမဏိမင်းကြီးစီကပြေးခဲ့ပါတယ်ဘယ်နဲ့ကြောင့်ပြေးခဲ့ရတာတုံးဆိုတော့သဘောတရားမတိုက်ဆိုင်တယောက်သုတ်တင်ခံရတာလျှောက်လျှောက်တော့တံပုကံလကမာတိတမထေကဆက်လက်ပြီးတော့တကစဉ်းစားကြည့်တယ်ဒီရှင်မင်းဟာဟောတကမဏိရှင်မင်းဟာသာသနာကိုချီးမြှောက်နိုင်တဲ့ရှင်ဘရင်လားသာသနာမျိုးမချီးမြှောက်နိုင်တဲ့ကြည့်မြောက်နိုင်စွမ်းမရှိတဲ့ရှင်မင်းလားဆိုတာမင်းတို့အကဲခတ်ဆန်းယခုတိုင်းပြည်မှာသဘုံဘေးနဲ့ဒုဗိကန္ဒရကဘေးနဲ့သာသနာတော်တန့်ရှင်ဟန်းတို့သာသနာပရိယတ်တိလုပ်ငန်းဘယ်လိုပဲအထောက်အထောက်စွမ်းကွမ်းခေါင်းပါတာကတမျိုးသဘုံဘေးထူထပ်တာကတမျိုးမြစ်တဲ့မြစ်တဲ့ကတောင်ပြင်မှာဘိုက်ပေါ်ကိုသဲတွေရေစွတ်တင်ပြီးတော့အထောက်ရတဲ့ဘဝကိုရောက်နေပြီပရိယတ်တိဆိုတဲ့ဏိကင်္ဂါယပိဋကသုံးမုန်ဒီကလည်းစားနဲ့ပေးနဲ့ရေးပြီးသားကမရှိသေးဘူးဒီအတိုင်းသာသွားရင်တော့ဒီသာသနာပြောက်တော့မှာပဲဒါကြောင့်ဝဋ္ဌကံမဏိမင်းသာသနာချီးမြောက်နိုင်ရဲ့လားမင်းတို့ဘယ်လိုကိခတ်မိတုံးဆိုတော့အမကြီးခုနှစ်ယောက်ကတပြိန်နဲ့လျှောက်ထားကြတယ်ရှင်ဘုရားဟောဒီဝဋ္ဌကံမဏိမင်းဒီသာသနာကိုတကယ်ချီးမြောက်နိုင်မဲ့ရှင်ဘုရင်ဖြစ်ကြောင်းပါဟာဒီလိုဆိုလို့ရှိချင်းမင်းတို့ခုနှစ်ယောက်ဒီရှင်ဘုရင်နဲ့တခြားစီဖြစ်လို့ပဲတော်မတော်ကွာမှန်ပါဗျာ။ဟောတကမဏိမင်းနဲ့သင်တို့ခုနှစ်ယောက်ဒီတပေါင်းဒီဖြစ်စေရမယ်။တပည့်တော်တို့ကတပေါင်းဒီဖြစ်ခြင်းပါရဲ့ဘုရား။သို့တော်လည်းပဲဟိုတယောက်ဖြောက်ဖြဲခံရတာတပည့်တော်တို့ပြန်သွားဖို့ခက်တယ်။ငါတာဝန်ယူတယ်กว่าဆိုပြီးတော့ယခုဘာကြောင်းတိုင်တံပုကံလကကြောင်းတဲ့ကတိဋ္ဌမထေကဤခုနှစ်ယောက်သောအမတ်ကြီးတွေကိုခေါ်ဆောင်ပြီးတော့ဘယ်ကြောင်းတဲ့ကိုဆက်ပြီးတော့ဝင်ရရသွင်းဆိုတာခက်တယ်ဒီနာမည်တွေမှတ်ရတာကိုကခက်နော်ကိုယ့်အင်္ဂါနာမည်တော့လွယ်တာပေါ့ကိုယ့်အင်္ဂါလူတွေနာမည်ကြတော့တရေတို့ထမေးလေရမို့လားရတယ်အဲ့ဒါကြတော့မေ့ဘူးဝိသဂီရိအကြောင်းကိုကြွားရမယ်ဝိသဂီရိအကြောင်းအနီးမှာမင်းကြီးရှိတယ်မို့လားမှန်ပါဗျာဒါကြောင့်မလို့တန်ဖို့ကံလကအကြောင်းနေတိဋ္ဌမထေကအမတ်ကြီးခုနှစ်ယောက်တို့ကိုခေါ်ဆောင်မလယအရာကဝိသဂီရိအကြောင်းကိုအရောက်သွားမှန်ပါဗျာတိဋ္ဌမထေနှစ်ပါးအဲ့ဒီမှာဆုံညမှန်ပါဗျာတံပုကံလကအကြောင်းနေမထေကသူပြောလို့တဲ့စကားရည်ဒီကိုတိဋ္ဌမထေကြီးအားလျှောက်
ဝိသဂိရိเจ้าကမာတိတမထေကြီးအားလျှောက်ထောဝိသဂိရိเจ้าတွေကမာတိတမထေကြီးကနေဟိုတော်တဲ့ကမင်းကြီးအားပြန်ပြီးတော့မင်းကြားဟောဝိသဂိရိเจ้าကမာတိတမထေကြီးစီအလေကောင်ကဘုံတိုင်တိုင်ဖြစ်နေတယ်မှန်ပါဘုရားဟုတ်လားဟုတ်ပဲဒီပဲသတင်းပို့သတင်းယူသူကလုပ်နေရတယ်မဟုတ်လားမှန်ပါဗျာအဲအလဲကောင်ကသူကစေးစားပြီးတော့အမတ်ကြီး9ယောက်တဲ့ဝတ္တကာမဏိမင်းတို့ဟာအဲ့ဒီမှာပြည်လည်သွားကြတယ်ဗျမှန်ပါဗျာပြည်လည်သွားကြတော့ပြန်လီပေါင်းစည်းမိသွားပြီတဲ့မှန်ပါဝတ္တကာမဏိမင်းရဲ့လက်အောက်မှာအမတ်ကြီး9ယောက်ပြန်လီရောက်တဲ့မထေကြီးနှစ်ပါးရဲ့ပဋိသင်္ထာရဂါရဝကျေးဇူးပါမတေကြီးနှစ်ပါးရဲ့ဂျေဇူးဟုတ်လားမှန်ပါဗျာဝဋ္ဌကာမဏိမင်းကဘသူထမင်းစာဟမ်မတေတာထမင်းစာပါငါဝိသဂိရိចောင်းတဲ့ကမဟာတေတာမတေကြီးရဲ့စွမ်းကိုသူကစားဟောအမ9ယောက်ကတော့တံပုကလကចောင်းနေတေတာမတေရဲ့စွမ်းကိုစားဟောចောင်းကစွမ်းကိုပဲစားနေကြတဲ့အမတ်နဲ့ရှင်မရဲ့2ယောက်မှန်ပါဗျာဒီစတော်ကြီးနှစ်ပါးရဲ့ဆက်ဆက်မှုကြောင့်ပြန်လီပြီးတော့ဒီမှာ送စီးကြတယ်မဟုတ်လားမှန်ပါဗျာအဲ့ဒီအချိန်လဲကြကြကတိညုတာကဒဝေဒီဆိုတာဘုရားတို့ပရိသတ်အိဗေကလူလူပေါ်နေမှန်ပါဗျာစတော်ကြီးများပြုလိုက်တဲ့ယေရှုမင်းကြီးအပေါ်တင်မှန်ပါဗျာစတော်ကြီးများပြုလိုက်တဲ့ယေရှုအမတ်ကြီးတွေအပေါ်တင်မှန်ပါဗျာယေရှုတင်ပါတယ်ရှင်ဆိုအဲ့ဒီရောက်လာတယ်အဲ့ဒီယေရှုတွေကိုတင်းနေတဲ့ဥစ္စာငါတို့ပြန်ပြီးတော့ဆက်ရမယ်လို့ဒီမင်းနဲ့အမတ်တို့ရဲ့နှလုံးသားထဲမှာစွဲသွားမှန်ပါလားစရောနှစ်ပါးရဲ့အယိတ်အာဝါဒအောက်မှာလှမ်းကြည့်လိုက်ပါနဲတဲ့ဒကာဒကမတွေမဟုတ်ပါဘူးဒီပတ်ဝန်းကျင်မှာမှန်ပါလားအဲ့ဒါတွေအကုန်လုံးဟာကိုယ်ကမင်းကြီးရဲ့တပ်သားတွေဖြစ်လာမှန်ပါလားဒါကြောင့်မို့လို့မလျက်အယက်ကိုခြေကုပ်ယူပြီးတော့ကြည်ကလာတွေကိုပြန်လီတိုက်လိုက်တာဘုရားပရိသတ်ရေမကြခင်တိုက်ပြီမှာသဘုံတွေအကုန်ရှင်းသွားမှန်ပါပါဗျာတိုက်ပြီမှာသဘုံတွေအကုန်ရှင်းသွားတဲ့ယေရှုအဆက်ဆက်ကိုကြည့်လိုက်ပါတော့ဝောသဂီရိเจ้าကမဟာတိဒ္ဓမတေကြီးရဲ့ဆွမ်းအုပ်ကလေးကစသွားမှန်ပါပါဗျာဝောသဂီရိเจ้าတေကတိဒ္ဓမတေကြီးရဲ့ဆွမ်းကလေးကိုတော်တဲ့ဒုက္ခပြင်းတဲ့ရှင်မင်းကြီးစားခဲ့ရတာကစပြီးတော့တပြည့်တပြည့်နဲ့ပြန်လီပေါင်းစည်းမိသွားတဲ့အင်အားကြီး3ခုမှန်ပါဗျာတိကဝဋ္ဌကာမဏိမင်းရဲ့အင်အားနှစ်ကအမကြီး9ယောက်ရဲ့အင်အား3ကစရောကြီး2ပါးရဲ့မေတ္တာအားမှန်ပါဗျာအဲ့ဒီအား3ခုဆုံးပြီးတော့သဘုံတွေနှိမ်နေတာအကုန်လုံးရှင်းသွားမှန်ပါဗျာသဘုံမေးကြီးရှင်းပြီဆိုတဲ့အချိန်ကြတော့မှ gain ဝဋ္ဌကာမဏိမင်းကလည်းပဲငါအတွက်ယေရှုကြီးပါပေတယ်ဝိသဂိရိเจ้าကမာတိဒ္ဓမထေကြီးအတွက်အဘယဂိရိလို့ခေါ်တဲ့เจ้าတိုင်ကြီးအကြီးအကျယ်တည်ပြီးတော့တော်တဲ့ကစတော်ကြီးမြို့ကအဘယဂိရိเจ้าပင့်တင်ပြီးတော့ကိုယ်ွယ်လိုက်တယ်မှန်ပါဗျာအမတ်ကြီး9ယောက်တို့ကလည်းပဲ4ယောက်သောအမတ်များကเจ้า4ဆောင်ဆောက်ပြီးတော့ခုနကတံပုကံလကเจ้าနေသူတို့မိခိုရဖြစ်ခဲ့တဲ့တိဒ္ဓမထေကိုပင့်တင်ပြီးတော့ကိုယ်ွယ်ကြတယ်မှန်ပါဗျာရှင်မင်းကြီးကလည်းចောင်းတကားဘောတ္တကာမဏိမင်းကြီးကပဲចောင်းဆောက်အဘယဂီရိចောင်းတိုက်ကြီးဆောက်တယ်မှန်ပါဗျာအမကြီး၄ယောက်တို့ကလည်းပဲတယောက်တယောက်လင်းចောင်းတိုက်တတိုက်စီတတိုက်စီတဲပြီးတော့တံပုကလကတိဒ္ဓမထေကြီးပင့်တင်ပြီးတော့လှူလိုက်ကြတယ်မှန်ပါဗျာအဲ့ဒီအချိန်မှကြည့်လိုက်သဘုံလဲရှင်းသွားပြီဘုန်းကဆရာတော်ကြီးနှစ်ပါးရဲ့ဥဆောင်မင်းနဲ့ဆရာတကာလည်းပဲလက်တွဲမိရောမဟုတ်လားမှန်ပါဗျာအဲ့ဒီအချိန်မှစတုထသံဃာရဲ့နာတင်းနဲ့နှုတ်ထဲမှာတန်လည်းရှိတဲ့ပေဟောပိတကသုံးပုံနီးကေ9ရက်ကိုပေရွက်ပေါ်တင်းနေဆိုတာအဲ့ဒီအချိန်ပဲမှန်ပါဗျာဝဋ္ဌကာမဏိမင်းနဲ့တိသမတေကြီးနှစ်ပါးတို့ရဲ့ကြိုးပမ်းမှုကြောင့်အမကြီး9ယောက်တို့ရဲ့ကြိုးပမ်းမှုကြောင့်เออดีไอ้ตั้งตาท้ายดีตาธนาเปี่ยวเป็ดတော့มั้ยဆိုတာသိရှိနားလေသဖြင့်နှုတ်ပေါ်မှာရှိနေတဲ့စာဒီပိဋကတိပါဠိတကရာဒီဃာတွေကိုအကုန်လုံးမပြောင်းမပြည့်ရအောင်ရှေ့ဆက်လက်ပြီးတော့ဒီလိုဖိဒုက္ခတွေနဲ့ကြုံမယ်ဆိုရင်တစ်ပြစ်တစ်ပြစ်ညံကြီးကျဲတဲ့ပုဂ္ဂိုလ်တွေကလည်းရှားပါရှားပါသွားပြီးဆိုတဲ့ခင်မျိုးရောက်ပြီးဆိုရင်ဟုတ်လားမှန်ပါဗျာပိဋကဆောင်တဲ့ပုဂ္ဂိုလ်တွေကတရွေ့တရွေ့ရှားသွားရင်ယခုလိုဘေးကြီးတွေနဲ့မြကြုံခဲ့မယ်ဆိုရင်သာသနာပြည့်စရာအကြောင်းရှိတယ်မ
မှန်ပါဗျာဤအရေးမျောတွေ့တဲ့မဒေကြီးနှစ်ပါးနဲ့ဝတ္တဂါမဏိမင်းတို့သည်ဏိကင်ငါရပိဋကသုံးပုံကိုကိုင်းပေထက်မှာတေသံဃာယနာပြုဆိုပြီးတော့ပေပေါ်တင်ပြီးတော့စူပေါင်းရွတ်ဆိုလိုက်ကြတာအဲ့ဒါဇတုထသံဃာယနာတဲ့ဒီမှာဖြစ်တာမှန်ပါဗျာကတိညုတကတဝေတိမင်္ဂလာကျေးဇူးမမြောက်လားမြောက်ပါပါခင်ဗျာကတိညုဆရာတော်သံဃာတော်ဆရာတော်တိတ်တဆရာတော်နှစ်ပါးပြုလဲတဲ့ကျေးဇူးတွေကိုကောင်းစွာသိတော်မူတဲ့ဝတ္တဂါမဏိမင်းနဲ့အမကြီးခေါ်နှစ်ယောက်တို့ကဟုတ်လားမှန်ပါဗျာကတဝေတိတို့ဒုက္ခဖြစ်နေတဲ့ချိန်မှာကြွေးမှုတယ်ပေးမှုတယ်ဆိုတဲ့ကျေးဇူးတွေကိုကောင်းစွာသိပြီးတော့ပျောက်ပြဲလူလူဖြစ်နေတဲ့ပိဋကတေကိုပေးပေါ်မှာတင်စရုဒ္ဓသံဃာနာတင်ပွဲဆင်နွှဲပြီးတော့သာသနာပြုလိုက်တယ်ဆိုတဲ့ကျေးဇူးဟာဖြစ်ရင်ဩတမကြီးဘွားကြောင့်ချမ်းသာကြောင့်ကောင်းမြတ်တဲ့မင်္ဂလာတရားပါပဲရဲ့လို့တောင်းမေသင်္ဓဂါရမပေါင်းသူတော်ကောင်းတို့သည်ကနထကောင်းစွာမသွေးမှတ်သားကြပြီကုန်ရတော့သတည်းဒါကြောင့်ပฏิသန္ဓာရဂါရဝဘာပါလိမ့်ဗျာပฏิသန္ဓာရဂါရဝပါဗျာအဆက်အစပြုတဲ့လုပ်ငန်းဝီနီးပိုင်းကလည်းမချွတ်ချော်ရအောင်မှန်ပါပါဆိုင်ရောက်ဆိုင်ရောက်လာတဲ့ပရိသတ်အာသူနဲ့သူနဲ့ထိုက်တန်ထိုက်တန်နဲ့အဆက်အစပြုမှုကလေးတွေဆိုတာဆရာတော်များသံဃာတော်များဘိုင်းကရှိထားမယ်ဆိုရင်မှန်ပါပါမင်္ဂလာဖြစ်ပြီးတော့ကျေးဇူးများတယ်မှန်ပါဗျာဂါရဝမင်္ဂလာမှာဒီအကြောင်းပြောခဲ့တယ်เนาะမှန်ပါဗျာယခုဒုက္ခပြည့်လို့တော့ခိုးနေတဲ့ဝိဒ္ဓဂါမဏိမင်းကိုပฏิသန္ဓရဂါရဝမှုကြွန့်ကျင်တော်မူတဲ့ဝိသဂိရိเจ้าနေမဟာတိဒ္ဓမထေကြီးသည်စွမ်းအုပ်ဖြင့်ချီးမြှောက်လိုက်တဲ့အတွေ့အကြုံသရုတ်သံဃာယနာတင်ပွဲဆင်နွှဲတဲ့ဒီကျေးဇူးများတော့ပါတယ်မှန်ပါဗျာကတိညုမင်္ဂလာရဲ့ကျေးဇူးနားလည်ပြီပေါ့ဗျာမှန်ပါပါဇတ်တော်ကတာရကတွေပြောမယ်ဆိုရင်လည်းမြောက်များစွာအဲ့ဒီသီဟူရာဇဝင်ဝုဒ္ဓပြောလိုက်တော့ဘုန်းကြီးတို့ပြိသတ်တယ်ပို့ပြီးတော့မှတ်လို့သားလို့လည်းကောင်းနော်မှန်ပါပါသာသနာတော်လည်းဆက်ဆက်ပြီးတော့သွားတယ်မင်္ဂလာချင်းကျေးဇူးပြုဖို့လည်းဒီတန်းစဉ်းစားပါတော့မှန်ပါပါဓာနင်းစာမင်္ဂလာနဲ့စဉ်းစားလည်းပဲဒါစွမ်းပေါ်လေးချပေးလှူပေးရကြမှန်ပါပါဂါရဝဇာမင်္ဂလာနဲ့တွဲပြန်တော့လေပฏิသန္ဓရဂါရဝမင်္ဂလာမဖြစ်ဘူးလားဖြစ်ပါဗျာအေးဒီမင်းကြီးဒုက္ခဖြစ်လာတဲ့အချိန်ဟိုစားမဲ့ဆွမ်းပဲမစားပဲနဲ့ဒီတိုင်းအဥတော်မနေပဲနဲ့ခြာကျွေးလိုက်တဲ့တွဲကြောင့်အပြစ်ကောဖြစ်သေးလားမဖြစ်ပါဗျာကုလဒုဒကအနေဒနာသိခါဖို့အရာလဲဒါဘာမှမဖြစ်ဘူးမှန်ပါဗျာဒုက္ခဖြစ်လာတဲ့အချိန်ကျွေးကောင်းလားမှန်ပါအနဝိဇာနိကာမာနိအပြစ်မရှိတဲ့လုပ်ငန်းလုပ်လိုက်တာမှန်ပါဗျာ။နော်။မှန်ပါဗျာ။အနတ်ဝိဇ္ဇာနဲ့ကမ္မတွေအပြည့်မရှိတဲ့အလုပ်ကိုလုပ်လိုက်တဲ့ကြောင့်တိုးပွားလာတဲ့ကျေးဇူးတရားကကျေးဇူးတရားကတော့ကတိညုကတဝီရီဒီရောက်လာတယ်။မှန်ပါပါဗျာ။ကတိညုကတဝီရီမင်္ဂလာဟာနောက်ဆုံးအကျိုးမှာကတော့သုဒ္ဓသံဃာနာတင်တဲ့အကျိုးကိုရ။မှန်ပါပါဗျာ။မင်းကြီးရဲ့မေတ္တာဆရာတော်သံဃာတော်များထံရောက်။ဆရာတော်ကြီးတို့ရဲ့ကိုယ်တိတ်တာမဟာတိတ်တာမထင်နဲ့တံပုကံလကဒိဋ္ဌမတိတို့ရဲ့မေတ္တာသည်မင်းကြီးနဲ့အမတ်ကြီးတို့အပေါ်ရောက်မှန်ပါဗျာမင်းကြီးနဲ့အမတ်ကြီးတို့ရဲ့သရတရားကဒုစရောကြီးနှစ်ပါးအပေါ်ရောက်မှန်ပါဗျာအဲ့ဒီမှာကျေးဇူးများသွားတာမှန်ပါဗျာဘာမင်္ဂလာကတိညုတမင်္ဂလာကတိညုတမင်္ဂလာမှန်ပါဗျာကျေးဇူးပြုတာကိုသိလဲသိတယ်သိပြီးတော့ကျေးဇူးတုံပြန်ပြီးတော့ဇာလဲဇတ်တယ်မင်္ဂလာမဖြစ်လားမင်္ဂလာဖြစ်ပါဗျာ။ဒါကြောင့်ဘုန်းကြီးတို့စောစောကစီထားတဲ့စာနှစ်ပိုက်ကိုဆွလိုက်ပါ။တစ်ကဘာပါလဲဆို యేసు తయ్యా తిలేన్యా మత్తా మంగళ తు యేసు ఆ టౌ ప్యాన్యా మత్తా మంగళ హోబలా ఎల్లు మంగళ ఫిఫు లొయ్ బమలా మలొయ్ బాబయా మలొయ్ రో బయాగ బెలు హో డౌలా బా దిలు యేసు మ్యు తిబో లే మలొయ్ బు ప్యు బో లే మలొయ్ బు డౌలా బా ပြုပြီပြီသိပြီပြုပြီပြီဆိုလို့ရှိရင်လည်းအကျိုးတရားကတင်များတယ်မှန်ပါဗျာ
ဒါကြောင့်ဂတိညုဆိုတာဟာဘုရားတို့ပရိသတ်ကြိုးစားရမယ်လောကကြီးမှာလောကဝတ်အနေနဲ့မရှိမဖြစ်တဲ့မင်္ဂလာတစ်မျိုးဆိုတာမှတ်ပါမှန်ပါဗျာဂတိညုတဆိုတာဘာပြုတဲ့ကျေးဇူးကိုသိတဲ့ပုဂ္ဂိုလ်ရဲ့အဖြစ်ဝါသိပြီးရင်အဲ့ဒီကျေးဇူးကိုပြန်လီတုတ်ဆတ်တဲ့ပုဂ္ဂိုလ်ရဲ့အဖြစ်သည်ဩဒမံကြည်ဘွားကြောင့်ချမ်းသာကြောင့်ကောင်းမြတ်တဲ့မင်္ဂလာမင်္ဂလာတရားပါပဲရဲ့လို့တောင်းမေသင်္တဂါရမပေါင်းသူတော်ကောင်းတို့သည်ခဏထကောင်းစွာမသွေမှတ်သားကြပေကုန်ရသတည်းအဲကတိညုမင်္ဂလာဒီလောက်ဆိုတော်လောက်ပါပြီဗန်နဲ့ဖင်ကဘယ်မှာလဲဆွေနာသာရှင်သာမဏေရှင်သာမဏေဇာပြံပွဲအသင်းတိုက်ကြီးမှာเนาะမှန်ပါပါဘုန်းကြီးတို့ရဲ့တရားပွဲမင်္ဂလာတရားရောက်ရာကိုဆက်ကြအောင်စို့ဒီကနေ့ကတိညူမင်္ဂလာဤမှာပဲအဆုံးသတ်ပါပြီမှန်ပါပါသေစီတံမေမဘုန်းကြီးဓမ္မဒေသကအသင်းကြီးတံဒေနသဗေဒုက္ခယံတုဇဏအိဋ္ဌသမင်ကိနောမေမယဒေသကဖြစ်သောတရားဟောဆရာငါသည်ဓမ္မဒေသကသင်္ချိတံကတိညုတံမင်္ဂလာတရားကိုထုတ်ပြန်ကဟောဆိုရခြင်းနဲ့ဆက်ရှင်သောယမပုံညာအခြေဓမ္မဒါနတရားလူတိဟုသောပုံညာကရိယာကုသိုလ်တို့ကိုသေစီတံတရားလိုလားကြတဲ့အမျိုးသားမျိုးသမီးများတွေကြိုးစား၍စီပူလိုက်ရပါပဲပြီတောင်းမဟိပိတရားရှိခင်စိတ်ကောင်းဝင်ကြကုန်သောသင်္သူတော်ဆင်ပရိသတ်အပေါင်းတို့သည်လေယမဟာပုံညာရှင်ဓမ္မသဝနာတရားနာကြရတဲ့ဘာဝနာပုံညာကရိယာကုသိုလ်တို့ကသေစီတန်းကောင်းစွာမသွေစီဘူးမိရပါပဲပြီဒေနာထို့သို့စီဘူးဓမ္မဒါနာဓမ္မသဝနာဘာဝနာမယပုံညာကရိယာကုသိုလ်တို့ကြောင့်သဘေလိုအယယနအဖျားဖျားဗြဟ္မာမကျွန်းကပင်ဟောသောအလုံးစုံကောင်းသောဇာနာတရားနာပရိသတ်နှင့်တကွာသတ္တဝါဟုနှစ်လူပြမပေါင်းများစွာတို့သည်ဣဋ္ဌသမေကိနောမိမိတို့လိုလားတောင့်တအပ်သောကောင်းကျိုးချမ်းသာဣဋ္ဌရွေရွေจิตယမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယန္တုယနေ့ကစနိဗ္ဗာန်ရသည့်ဘဝတိုင်အောင်စိတ်ရွှေလန်း၍ကြံ့ခြင်းမှမှချမ်းခြင်းသာသာရှိတော်မူကြပါစေကောင်းတည်း